ံကုန်တွေကိုစစ်ကောင်စီကဖမ်းဆီးစစ်ဆေးပြီးတဲ့နောက်မှာပဲခူးတိုင်းထဲမှာစပားစည်းတွေတိတိတတ်တတ်ကျသွားပြီးစပားဆိုင်တောင်သူတွေအရှုံးပေါ်နေကြပါတယ်။မင်းညိုသတင်းပေးပို့ထားတာပါရှင်။စံစည်းတွေမြင့်တက်လို့စံစပားအသင်းဥက္ကရာနဲ့ထိတ်တန်းစံတင်ဖို့သူ exporter တွေအပါအဝင်စံဆက်ပိုင်တွေစံတူလောင်သူတွေနဲ့ဝါရန်စံကုန်စီတိုင်းကစံအကျိုးတော်ဆောင်တွေကိုစစ်ကောင်စီကပြီးခဲ့တဲ့ဇွန်20ရက်နေ့ကလေးကဖမ်းဆီးစစ်ဆေးခဲ့ပါတယ်။နောက်ဆက်တွဲအနေနဲ့စံစဘာထွက်ရနယ်ဘက်တွေနဲ့ပဲခူးတိုင်းတွေကစဘာစိုက်ပြူရမြို့နယ်တွေကထွက်ရှိလာတဲ့စဘာတွေကိုဒေတာရင်းကပွဲယုံတွေစံဆက်တွေကအရင်ကစဘာ100ကို25သိန်းနဲ့ဝယ်နေရကနေအခု12သိန်းပဲပြတော်တယ်လို့ပြည်မြို့နယ်တွေကတောင်သူတယောက်ကပြောပါတယ်အဲ့ဒါတိုင်းရှင်လေးဖမ်းတာပုံတယ်လေးဖမ်းလိုက်တဲ့အတွက်ကြောင့်မို့လို့မဖမ်းရင်တော့တပားတရားကို25သိန်းတည်းရောင်းတယ်သူတို့လည်းဖမ်းလိုက်တော့တပားတရားကို15သိန်းတည်းသူတို့ကအဲ့တော့တေကောင်ကိုရသိက15သိန်းလောက်ပေးတောင်းတတာရှုံးသွားပြီပေါ့အခုစံသေးတွေကြတော့လည်းပဲအပြင်မှာသူတို့လာဝယ်မယ်ဆိုလို့ရှိရင်သူတို့ရှိရင်တရင်ွက်တဲ့အိတ်ကိုခဏလာသူတို့မရှိတော့ဘူးဆိုလို့ရှိရင်စံသေးတွေကလည်းဖမ်းကောင်းရင်ကောင်းတယ်လို့ပေါ့တသိန်း2000 3000ကနေပြီးတော့7000ခွဲလောက်စံသေးတွေပြန်ရောင်းတယ်အခုသာသနာ့ဒီမှာလည်းတပါးအများကြီးပို့ရလို့ရှင်သူကဝန်ခံတယ်။ဆန်သေးတဲ့ဆိုပြီးတော့ကြောင်းပြပြီးတော့ကုန်တယ်ဝန်ခံတယ်။အဲကုန်တွေကဘဝရောဥပ္ပိုလ်လို့လို့ကော်ဒီဒီတပါးကနောက်ကျပေါ်လာတဲ့တပါးတွေလည်းကလည်းကြောင်းအဝယ်ရဲ့ရဲ့ရဲ့ကောဒီမှာတပါးတွေကပေါ်လာတောင်သူတွေကရောင်းမယ်လည်းကလည်းကြောင်းဈေးတွေကမရှိတော့ရတဲ့ဈေးနဲ့ထုတ်ရောင်းတယ်။ဆွေးဆွေးဆက်ကူပေါင်နေတဲ့တပါးကပုံသေးဆက်မပေးဒီအားစုတွေကတော့ပေါင်းသက်သေးလို့အဲ့ဒီအားတွေကဒီနေ့စဉ်တက်နေတာဒီနေ့စဉ်နဲ့မနေ့ကစဉ်မတူဘူးတက်ဈေးလည်းတောင်းတော့ဝယ်တော့ရတယ်ကိုဝယ်စားတော့ဆန်စည်းတော့မဟာရတက်ဟလာတဲကုန်းမြို့နယ်ကတောင်သူတွေလည်းအရှုံးပေါ်နေကြတာကြောင့်လာမယ့်နှစ်ကိုနှွေစပားစိုက်သူညွန်နေသွားလိမ့်မယ်လို့တောင်သူတယောက်ကပြောပါတယ်မိုးစပားဆိုရင်တော့23ဒီပေါက်တယ်ကုန်းတွေကတော့တပားတွေပါဝယ်သေးဘူးဆိုတော့လည်းလမတက်လေရောင်းရတော့လေ12ခွဲ13 14အကောင်းဆုံးတော့15လောက်ပဲမပိုးဘူးအဲ့ဒါတချို့လည်းပဲစိတ်ခွဲပြီးတော့ရွာတွေမှာငါအဲ့လိုပေါ့လက်လီလေးတွေပြန်ရောင်းလာတော့ဘာလို့ပေါ့ဗျာတချို့ကြတော့လည်းပဲမရောင်းရတော့လေငွေတို့ချင်းကြီးတခြားရင်းနှီးပြန်လောက်ရတော့ဟိုကလောက်ရတာကိုကုန်တာပေါ့ဗျာလမ်းရတယ်လမ်းပြီးတော့အိတ်တွေဝဲရတယ်ပေါ်ပြီးတော့အဲ့လိုထားရတယ်လမ်းပိလေးတဲ့လူကြီးကတော့အိုက်ဆက်တွေမှာတရိုက်ပို့ကြတယ်ဗျာသူတို့အခုကတချို့ကြတော့လည်းပို့ထားပြီးတော့ရင်အေးမဖြတ်ကြသေးဘူးပို့ထားတာလည်းရှိအလမ်းမဆက်သွေးနဲ့နည်းဝေးတဲ့လူတွေတို့ဘာလို့ဆိုရင်ဇရိတ်နဲ့ပဲကျွန်တော်ဆိုလို့ရှိရင်အခုကဇရိတ်တောင်များမရချင်းဘူးလာမယ့်နှစ်ကတော့မဆိုင်မဲ့တောင်များလောက်တယ်ကျွန်တော်ဆိုရင်ဒီနေ့အေက20လောက်လောက်တယ်လာမယ့်နှစ်ဆိုကျွန်တော် 9 ကလောက်ပဲလောက်တော့တနိုင်ငံလုံးမှာကုန်စည်နှုန်းတွေအဆမတန်ကြီးမြင့်လာပြီးပြည်တွင်းကထွက်တဲ့စံစဘာစည်းတက်နေတာကြောင့်စစ်ကောင်စီကပြည်တွင်းစီးပွားရေးတည်ငြိမ်စေရေးနဲ့ဖွံ့ဖြိုးတိုးတက်စေရေးအတွက်ဆိုပြီးမြန်မာတနိုင်ငံလုံးကစံကိုယ်တော်တရားနှလုံးစံဆက်25ခုဆိုင်ငန်း9ခုတို့ကစံစဘာလုပ်ငန်းရှင်58ယောက်ကိုဖမ်းဆီးစစ်ဆေးခဲ့ပါတယ်။အဲ့ဒီအထက်ကတတ်မှတ်ဈေးနှုန်းထက်17ရာခိုင်နှုန်းကနေ30ရာခိုင်နှုန်းအထိအမြတ်တင်ရောင်းခဲ့တဲ့စံစဘာလုပ်ငန်းရှင်24ယောက်ကိုသူတို့ရခဲ့တဲ့အမြတ်အပေါ်ဒဏ်ကျေးနဲ့အခွန်စီးကျက်သွားမယ်လို့စကားစကားဆိုပါတယ်။တတ်မှတ်ဈေးနှုန်းထက်30ရာခိုင်နှုန်းကနေ80ရာခိုင်နှုန်းအမြတ်တင်ရောင်းခဲ့တဲ့သူတွေကိုတော့အရေးကြီးကုန်စည်နဲ့ဝင်ဆောင်မှုဥပဒေပုံမှန်9နဲ့အရေးယူသွားမယ်လို့ဆိုပါတယ်။အရေးကြီးကုံစီနဲ့ဝင်ဆောင်မှုဥပဒေပုံမှန်9အရာအရေးယူခံရရင်အနည်းဆုံးထောင်ဒဏ်6လကနေ3နှစ်အထိပြစ်ဒဏ်ချခံရနိုင်တယ်လို့ကြက်9သိန်းထက်မပိုတဲ့ဒဏ်ငွေလည်းချခံရနိုင်ပါတယ်။ကျွန်တော်မင်းညို့ပါခင်ဗျာ။